ာရှလောငြိမ်သက်ခြင်းနဲ့ကျေးဇူးတော်တင်းတို့အပေါင်းမှာတက်ရောက်ပါစေ။အနေငယ်ဆုတောင်းရအောင်။ကောင်းမြတ်တော်ဖရာ။ဤချိန်နိုင်အတွက်ကိုရောကျေးဇူးတင်တယ်။အိုဖကိုရောရှင်သည်ဤခန်းမှာရှိနေတော်ကြောင့်ကျေးဇူးတင်တယ်။အိုဝိညာဉ်တော်ဖရာကိုရောလွတ်လပ်စွာလှုပ်ရှားပါ။ကိုရောဖရာကိုရောတိုင်စကားပြောတော်မူပါ။သမီးရဲ့နှုတ်ပါဆက်ရှောင်းအသုံးပြုလျက်ကိုရောတိုင်သမီးတို့တယောက်ချင်းစီအတွက်လိုအပ်သမျှကိုကိုရောရှင်ဖဖရာတခင်နှုတ်တော်နဲ့စကားပြောတော်မူပါကောင်းချီးပေးတော်မူပါသခင်ယေရှုခရစ်နာမ၌စက္ကအနံမာရဖာဖျာအာမင်ဒီနေ့ကျမရဲ့ဒီချိန်နိုင်ကိုပြင်ဆင်ပေးတဲ့ဖျာရှင်ကိုရှေးဥစွာကျေးဇူးတော်ချီးမွမ်းပါတယ်ကျမဒီနေ့ဒီတပတ်မှာတော့ဒီအခုလောလောဆယ်ပေါ့နော်ကျမနောက်ဆုံးပတ်ဖြစ်မယ်ကျမအလုတ်နားပြီအလုတ်ကထွက်ထားတယ်ပြီးရင်ကျမမြန်မာပြည်ပြန်ဖို့ရှိပါတယ်6လပေါ့နော်6လမတိုင်ခင်ကျမပြန်လာပါမယ်ဒါကြောင့်မလို့ဒီနေ့နောက်ဆုံးအနေနဲ့ကျမတရားဟောမှာမဟုတ်ပါဘူးကျမအနှဲငယ်ကျမရဲ့ညီကိုမောင်မတွေခွန်အားပေးတိုက်တွန်းခြင်းအစီအစဉ်ဖြစ်ပါတယ်လို့အားလုံးကိုကျမအခွင့်ပေးတဲ့ဖျားရှင်ကိုကျေးဇူးတင်တယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှေးဥစွာကျမတို့နှုတ်ကပတ်တော်နပိုက်ဖယောင်းကိုရိန္သုအဝါဒစာပထမဆုံးအခန်းကြီး16အငယ်9ကိုရိန္သုအဝါဒပထမဆုံးအခန်းကြီး16အငယ်9အကြောင်းမူကားအလွန်ကြီးစွာသောတကားသည်အစင်သင့်၍ငါအာဖွင့်လျက်ရှိ၏စီသားသောသူအများလည်းရှိကြ၏နောက်တစ်ပိုက်ကတော့ဗျာဒိတ်ကျမ်းအခန်းကြီး3အငယ်10ဗျာဒိတ်ကျမ်းအခန်းကြီး3ငယ်10တင်းအကျင့်ကိုငါတည်၏အဘယ်သူမျှမပိတ်နိုင်သောတကားကိုတင်းရှိမှငါဖွင့်ထားပြီအကြောင်းမူကားတင်းသည်အနှဲငယ်သောခွန်အားရှိသည်နှင့်ငါ၏နှုတ်ကပတ်ကိုစောင့်ရှောက်ခဲ့ပြီအာမင်တင်းအကျင့်ကငါတည်အဘယ်သူမျှမပိတ်နိုင်သောတကားကိုတင်းရှိနိုင်ငါဖွင့်ထားပြီအာမင်ဒီ2018ကိုကျွန်မကျွန်မဖတ်လိုက်ရတဲ့တစ်ခုပေါ့နော်စောင်းပါလေးတစ်ခုမှာဗာရေးထားလဲဆိုတော့2018ကဖွင့်ထားတဲ့တကားဖွင့်ထားတဲ့နှစ် Year of the Open Door တဲ့ဒီဟာHebrew နှစ်ကကြတော့ဘလောက်လဲဆိုတော့5988အဲ့ဒါဘာနဲ့တူလဲဆိုတော့သူ့ရဲ့အတိတ်ပဲဘာလဲဆိုတော့တကားဝါတဲ့တကားဝါ2019 September 21ကနေစပြီးတော့အဲ့ဒီတကားဝါပေါ့နော်အဲ့ဒီနှစ်သူ့ရဲ့ Hebrew နှစ်ကကြတော့အဲ့လိုရေးတယ်အဲ့ဒီကနေစတင်တယ်ကျမတို့အတွက်တကားဒီနှစ်ကတကားဖွင့်ထားတဲ့နှစ်ဆိုတာကိုဖခင်ရှင်ကကျမတို့ဒီနှစ်ကျမတို့ခွန်အားပေးတယ်အဲ့ဒါလေးကိုကျမပြန်လဲပြီးတော့ဝင်များချင်တာပါကျမတို့ရဲ့ဒီ2018ကမကြုံဘူးတဲ့နှစ်မကြုံဘူးတဲ့အရာတွေကြုံရမယ်နှစ်တဲ့ဘာလို့လဲဆိုတော့ကျမတို့ဘသူမှမပိတ်နိုင်အောင်ဖွင့်ထားတဲ့တကားရှိတယ်အဲ့ဒါကဘာလို့ဆိုဖယားကိုယ်တိုင်ကကျမတို့အတွက်ဖွင့်ပေးထားတဲ့တကားရှိတယ်ကျမတို့ဥတီယာတယောက်နဲ့တယောက်ကတော့မတူဘူးဒါပေမဲ့အဲ့ဒီဥတီယာကိုရောက်ရှိနိုင်ဖို့အတွက်ဖွင့်ပေးထားတဲ့တကားဒီခုချိန်မှာတော့အကျယ်ကြီးဖွင့်ထားပေးတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဖခင်ရဲ့ချင်းချက်တဲ့အချိန်ရောက်တဲ့အခါမှာအဲ့ဒါကိုနားလည်ပြီးတော့ယုံကြည်စွာနဲ့ရှောက်လန်းဖို့ဒီနှစ်ကအဲ့ဒီနှစ်ဖြစ်တယ်ပြီးတော့နောက်တစ်ခုကကြတော့ဝိညာဉ်တော်ရဲ့နှိုးဆော်ရင်မနှောက်နေပဲနဲ့ရှောက်လန်းရမယ်နှစ်ပေါ့နော်ချက်ချင်းလုပ်ရမယ်ချက်ချင်းသွားရမယ်ချက်ချင်းပြောရမယ်နှစ်ရဲရင့်စွာနဲ့လှုပ်ဆောင်ရမယ်နှစ်ပြီးတော့ကကြတော့နောက်ထပ်တစ်ခုကကြတော့ကျမတို့ကဒီလမ်းကိုမသွားရသေးတဲ့လမ်းဒါကြောင့်မလို့ဖခင်ရဲ့ဝိညာဉ်တော်ရဲ့လမ်းပြမှုကိုခံယူရမယ့်အချိန်ယောရှုကိုပြောတဲ့စကားပေါ့နော်ယောရှုကကျမတို့ယောရှုမတ်စာထဲမှာပြောထားတယ်တင်တို့ဒီဤလမ်းကိုတခါမှမသွားကြသေးတင်ဤလမ်းကိုတခါမှမလိုက်ကြသေးကျမတို့တကယ်မှန်တယ်အခုဆိုရင်2018ရဲ့မတ်လရောက်လာပြီပေါ့နော်ကျမအနှဲငယ်တက်တည်ခံခြင်းနဲ့ကျမဒီကိုရောက်လာတာ2008ကနေစပြီးတော့ဒီ2018ဧပြီလဆိုရင်ကျမ10နှစ်ပြည့်ပြီ။ဖခင်ရှင်ရှေ့မှာကျမအဲ့ဒီတုန်းကတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့ဖခင်ရှင်ကျမကိုရောတမိကိုသ
ตะเนียนายงานจ้าบ่เนาะตะเนียยาเซลุดแต่อาคามาจม้ากูรอพยาရှင်เนี่ยอหมุรอส่งมาเว้ยจม้าลุบมาเว้ยบลุลุบมะเลยสรุปจม้าไอ้ไอ้ดิตรงอ่ะเชชไม่ရှိသေးတဲ့အတွက်ကြောင့်မလို့ဟိုရှိတဲ့ယုံကြည်သူလေးတွေจม้าရဲ့ဟိုတယ်မှာရှိတဲ့ယုံကြည်သူလေးတွေစုပြီးတော့จม้าဖယားရှင်ရှေ့မှာတိုးဝင်ပြီးတော့ဝဘုကိုကွယ်မယ်ဖယားဖယားဆယ်လေးပဲလုပ်မယ်ပေါ့အဲ့လိုမျိုးจม้าဆုတောင်းပြီးတော့ဖယားကိုအ
ါတယ်တကယ်ပဲဖျားရှင်အဲကျေးဇူးတော်ချီးမွမ်းတယ်ကျွန်မအဲစပြီးတော့ရောက်တဲ့ပထမပတ်မှာပဲကျွန်မရှိရဲကျွန်မနားမှာရှိရဲညီကိုမောင်မတွေနဲ့ကျွန်မဝတ်ပြုကိုးကွယ်ခြင်းအစီအစဉ်တွေလှုပ်လာခဲ့တယ်ပေါ့နော်တဖြည်းဖြည်းနဲ့အဲ့ဒါကဘာဖြစ်လာလဲဆိုဟုံးဆဲဖြစ်လာတယ်ပေါ့နော်ကျွန်မတို့နောက်ပိုင်းမှာကိုဖိုးနီတို့မှဘွားဖိုးတို့အိမ်မူပြောင်းသွားပြီးတော့စပြီးတော့လှုပ်လာခဲ့တယ်2008 2009 2010 2011 2012 2013လောက်ထိပေါ့နော်ကျွန်မဘာလုပ်လဲဆိုတော့ကျွန်မတို့ရှန်ဂရီလာဟိုတယ်မှာရှိတဲ့ယုံကြည်သူတားသမီးတွေစုပြီးတော့ဖျားရှိခိုးတယ်ဒါပေမဲ့ဘာလုပ်လဲဆိုခရစ်မတ်အချိန်မှာကြာရင်ကျွန်မမယုံကြည်သူတွေကျွန်မတို့အနီးပတ်ဝန်းကျင်မှာရှိတဲ့ကျွန်မတို့ငွေချင်းတွေအထူးသဖြင့်အဲ့ရှန်ဂရီလာမှာဟိုတယ်မှာရှိနေတဲ့ကျွန်မတို့ရဲ့လှုပ်ပေါ်ဆောင်ဖက်တွေပေါ့နော်အားလုံးကိုဖိတ်ပြီးတော့ကျွန်မတို့ root top ပေါ်မှာ Christmas အစီအစဉ်လုပ်တယ်ရိုးရိုး Christmas လုပ်တာမဟုတ်ပဲねဧဝံဂေလိဟောကြားခြင်းအစီအစဉ်ပေါ့နော်ကျွန်မလုပ်ခဲ့တယ်ဒါကြောင့်မလို့ဖခင်ရဲ့ကျေးဇူးတော်မင်းညတော့ကကျွန်မတမီးလေးကမအိပ်ဘူးတော်တော်နဲ့မအိပ်ဘူးကျွန်မဒီနှုတ်ကပတ်တော်အတွက်မနေ့ပြန်ကြိုင်ကျွန်မဒီနှုတ်ကပတ်တော်ပြင်ကျင်တယ်ကိုရောဘာပြောရမလဲအခုတည်းကမသိရသေးဘူးအဲ့ဒီတော့ကျွန်မတညလုံးဖခင်နဲ့နေမယ်တမီးလေးကိုအရင်ဆုံးတိတ်မယ်ပေါ့ဒါပေမဲ့ဖခင်ဘလို့ဖြစ်လဲမသိဘူးတမီးကတညလုံးမအိပ်ဘူးမနေ့9နာရီထိအဲ့မှာကျွန်မဘာစဉ်းစားလဲဆိုတမီးကိုတိတ်ရင်းနဲ့တမီးကိုပေးဆော့လိုက်တယ်ကျွန်မဘာတတိယသွားလဲဆိုနှုတ်ကပတ်တော်မပြင်နိုင်တဲ့အချိန်မှာကျွန်မဘာလုပ်လို့ရတယ်ကျွန်မဆူတောင်းလို့ရတယ်အဲ့ဒါနဲ့ဆူတောင်းတဲ့အချိန်မှာဖခင်ကျွန်မကိုဖွင့်ပြတယ်ဘာလဲဆိုတော့ကျွန်မအပြစ်ဝင်ချရမယ်ပြီးတော့ကျမစိုက်ထားတဲ့မျိုးစေ့တွေပေါ့နော်ကျမဆူတောင်းရင်းနဲ့ဝိညာဉ်တော်ကဥဆောင်သွားတဲ့အခါမှာကျမကိုယ့်အပြစ်တွေငြင်လာတယ်ဘာလို့လဲဆိုကျမ10နှစ်တိတိဒီမှာရောက်လာပြီကျမဘာတွေလုပ်ပြီးသွားပြီလဲကျမကိုဖရာသခင်ကကျမကိုယ့်တဘောနဲ့ကိုဖရာကိုဆက်ကပ်ပြီးလာခဲ့တယ်တကယ်ပဲအတိအပွင့်တွေထွက်ရလားအတိအပွင့်တွေကျမဝေစာရလားကျမစိုက်တဲ့အတိုင်းကျမစိုက်တဲ့အတိနံတွေကျမဂျိတ်နေရတကယ်ပဲဖရာရှင်ကျမကိုနှစ်သက်ရလားအဲ့ဒါတွေကျမပြန်စဉ်းစားမိသွားတယ်ကျမမလာခင်မှာကျမမလာခင်မှာပထမအဲမလာခင်တပတ်လေးပေါ့နော်ကျမဦးနော် church မှာသွားတက်တဲ့ခါမှာဆရာတယောက်ကဟောတယ်အရှိအနောက်တောင်အမြောက်ရက်တရားတဲ့ဂျေဇူးမပြုတ်နိုင်ဘူးလေဖယားရှင်တပတ်လေးတဲ့ဂျေဇူးပြုတ်နိုင်တယ်ဘယ်နေရဆိုလိုတဲ့နေရဘယ်နေရကိုရောက်ရောက်ကျမတို့ရဲ့ကောင်းကြီးမင်္ဂလာဖယားစီမှာပဲရှိတယ်ဘယ်နေရရောက်မှာမဟုတ်ဘူးအမေရိကမဟုတ်လို့ကျမတို့တိုးတက်မှာမဟုတ်ဘူးဩစတြေးလျသွားမှာမဟုတ်လို့ဘီနီယာမဟုတ်လို့ဒူဘိုင်းမဟုတ်လို့ကျမတို့ကကြည့်ကြမှာမဟုတ်ဘူးဒီဟိုတယ်မှာနေပေမဲ့ဟိုဟိုတယ်ကပိုကောင်းတယ်ဟိုနေရာကတော့ပိုကောင်းမယ်အဲ့ဒီဟာတွေအရှိနောက်တောင်မြောက်ရက်တွေဘယ်အရက်မှဂျေဇုမပြုနိုင်ဘာလို့ဆိုဖယားရှင်တပါးကြီးကလည်းဂျေဇုပြုနိုင်တယ်ကျမတို့ရှိနေတဲ့နေရာမှာဖယားရှင်ကောင်းချီးပေးနိုင်တယ်ဒါကြောင့်မလို့ကျမအဲ့ဒီနှုတ်ကပတ်တော်ရတယ်ပြီးတော့သူကဘာပြောလဲဆိုတော့ဣဇက်ကတဲ့မျိုးစစ်ကျဲတဲ့အခါမှာတစ်နှစ်အတွင်းမှာအစတရာရတယ်တဲ့ကျမအဲ့ဒီတုန်းကဆုတောင်းခဲ့တယ်ဖယားရှင်ဂျေဇုတင်တယ်ကျမကိုဒီနှုတ်ကပတ်တော်ပေးလို့ကျမကိုကျမကျဲတဲ့အခါမှာအစတရားပွားများစေပါဆိုပြီးကျွန်တော်ဆူတောင်းခဲ့တယ်။ဒါပေမဲ့မင်းညတော့အဲ့ဒါကိုတတိယသွားတယ်။သမီးလေးမအိတ်တာကျွန်မအတွက်ကောင်းကြီးပဲ။ဘာလို့လဲဆိုတော့ကျွန်မဆူတောင်းဖြစ်သွားတယ်။ကျေးဇူးတော်ချီးမွမ်းဖြစ်တယ်။ပြီးတော့ကျွန်မအပြည့်ဝင်ချဖြစ်တယ်။ဘာလို့ဆိုကိုကိုကိုစက်ကတ်ထားပြီးတော့ကျွန်မကိုရောကျွန်မကိုရောနောက်နေခဲ့တဲ့အဖြစ်တွေ။ကျွန်မချီနောင်ခဲ့တဲ့အဖြစ်တွေ။ကျွန်မဖင့်နွယ်ခဲ့တဲ့အရာတွေ။လုံရမဲ့အစားမလုံရတဲ့အရာတွေ။မပြောတဲ့တဲ့စကားတွေပြောရမယ်ပြောတဲ့ရဲ့သားနဲ့မပြောခဲ့တဲ့စကားတွေအဲ့ဒါတွေအားလုံးအတွက်ကျွန်မမင်းညတော့ဝင်ချတောင်းပန်တယ်နောက်ထပ်ကျွန်မဆက်ပြီးတော့ဆူတောင်းတယ်ဘာလို့လဲဆိုတော့ကျွန်မကျဲခဲ့တဲ့မျိုးစေ့တွေတခါတလေမှကျွန်မနှုတ်ကပတ်တော်ဒီမှာဝင်ရတယ်ပြီးရင်ကျွန်မတို့ခုနပြောသလိုရှန်ဂရီလာဟိုတယ်မှာဟိုကခရစ်မတ်ပွဲတွေလုပ်တဲ့အခါမှာကျွန်မတို့မယုံကြည်သူတွေလည်းအများကြီးလာတယ်အများကြီးဖိတ်တယ်ပြီးတော့ကျွန်မတို့နှစ်တိုင်းနှစ်တိုင်းရဲ့ခရစ်မတ်မှာလည်းကျွန်မပါဝင်တယ်အဲ့ဒီမှာကျမပါဝင်ခဲ့တဲ့မျိုးစေ့အားလုံးကအစတရာပွားများပါစေဆိုကျမညတော့ဆုတောင်းလိုက်တယ်ဟာလေလုယာဒါကြောင့်မလို့ကျမညီကိုမောင်မတွေလည်းအားပေးခြင်းတယ်ဆုတောင်းရမယ်ကျမတို့ကိုယ့်ရဲ့အလိုဆန္ဒအတိုင်းမဟုတ်ပါစေနဲ့ဖယားရှင်ကိုကျမတို့ဒီချိန်မှာအတီးတီးဖို့ဆုတောင်းရတော့မယ်ဒီချိန်မှာကြံခဲ့အောင်မယ်ဒီမှာလူတွေကျမတို့
အလုတ်ခွင်မှာအားလုံးကအလုတ်ခွင်မှာရှိမဲ့လူတွေကြီးပဲကျမအခုအလုတ်ထွက်လိုက်ပြီကျမပြန်စဉ်းစားတဲ့အခါမှာကျမအလုတ်ခွင်မှာဖရားရဲ့ဘုံကျမထင်ရှားခဲ့ရလားကျမဖရားအဲ့ဒီရှန်ဂရီလာဟိုတယ်မှာကျမအလင်းဖြစ်ခဲ့ရလားကျမလုံးဝမဖြစ်ခဲ့ဘူးဖရားရှင်ရှေ့မှာတော့ကျမလူတွေရှေ့မှာတော့ဟုတ်ချင်ဟုတ်လိမ့်မယ်ဖရားရှင်ရှေ့မှာကျမကိုကိုကိုအားနေမှရန်ကိုထင်ရှားခဲ့တယ်ဒါကြောင့်မလို့ကျမခွန်အားပေးခြင်းနဲ့ဒီမှာရှိရညီကိုမောင်မတွေကိုရဲ့အလုတ်ထဲမှာအခုချိန်ကမနှောင်းသေးပါဘူးအလုတ်ထွက်လိုက်ပြီးတော့မှကျမဒါကိုတွားပြီးတော့ကိုကိုကိုပြန်ပြီးတော့တတိယတဲ့အတွက်ကြောင့်မလို့ကျမကတောင်းပန်လာဖရားကိုဒါကြောင့်မလို့အခုရှိနေသေးတယ်ညီကိုမောင်မတွေကိုရဲ့အလုတ်ခွင်ထဲမှာလှုပ်လို့ရသေးတယ်ပြောလို့ရသေးတယ်အလင်းဖြစ်လို့ရသေးတယ်ဒါကြောင့်မလို့ကျမပထမဆုံးပေါ့နော်ကျမရဲ့အသက်တာအားဖြင့်ကျမခွန်အားပေးခြင်းနဲ့ပြီးတော့ရှိနေတဲ့နေရာမှာအလင်းဖြစ်ရတယ်မကပဲနဲ့အသီးတွေအများစွာတီးဖို့အတွက်ကိုပြောတဲ့စကားနှုတ်ရဲ့အသီးကိုပြန်ဆားရမယ်ကျမတို့ပြောတဲ့စကားနှုတ်ကပတ်တော်ကအကျိုးမရှိဘဲနဲ့ဘယ်တော့မှဖရားစီပြန်မသွားဘူးလို့ပြောထားတယ်ဖရားကျမတို့ရဲ့နှုတ်ကနေပြီးတော့နှုတ်ကပတ်တော်ပဲထွက်ပါစေကျမခွန်အားပေးခြင်းနဲ့ကျမရဲ့ပထမဆုံးတော့2008ကနေစပြီးအခု2018 10နှစ်တာကာလပတ်ရဲ့ကျမရဲ့ကျမတော့ဘလို့တတ်မှတ်လဲဆိုတော့ကိုပထမ assignment ပြီးသွားပြီလို့ကျမတတ်မှတ်လိုက်ဖရားရှင်ရှင်းမှလည်းတောင်းပန်ပြီးတော့အဲ့ assignment ကိုပြန်တင်လိုက်တယ်ဘာလို့လဲဆိုရင်ပထမဆုံးလာခဲ့တဲ့ကဖရားကတာဝန်ပေးအပ်ခြင်းဆိုတဲ့ကျမကိုအဲ့ဒီစကားနဲ့ကျမလာခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဖရားကိုကျမရဲ့ assignment ပြန်လည်အပ်တယ်ကျမနောက်လာမယ်6လမတိုင်ခင်ပေါ့နော် August September လောက်ဆိုကျမပြန်လာမယ်ဒုတိယပေါ့နော်ကျမအသင်းတော်မှာပြန်ပြီးတော့ဆက်ကပ်ပါမယ်ကျမအရင်တုန်းကအသင်းတော်မှာကိုရှေ့မှာထွက်ပြီးတော့အားလုံးကကျမကို leader အနေနဲ့ထားပြီးတော့ဖရားရှင်ရဲ့နာမ၌ကျမရဲ့ကျမကိုအားနည်းချက်တွေကိုလက်ခံပေးတယ်ကျမပြောတဲ့စကားတွေကိုလက်ခံပေးတဲ့အားတွေအားနည်းခြင်းများစွာရှိတယ်ဒီဘန်နာထိန်းလုပ်တဲ့အခါမှာလည်းအားနည်းခြင်းများစွာရှိတယ်ဒါပေမဲ့ကျမကိုဖရားရှင်ရဲ့မျက်နာယေရှုရဲ့မျက်နာထောက်ပြီးတော့ကျမကိုလက်ခံကြတဲ့ညီကောင်မောင်မတွေအားလုံးကိုအထူးကျေးဇူးတင်ပါတယ်ကျမနောက်ထပ်6လကြာလို့ရှင်တော့အလုတ်ကတော့မလုတ်တော့ပါဘူးကျမဒီဖရားရဲ့အမှုတော်မြတ်မှာပဲပါဝင်ဆက်ကပ်ဖို့ရန်အတွက်ဖះရှင်ခေါ်တော်မူခြင်းကျမရဲ့ခေါ်ခြင်းခံရတယ်ပေါ့နော်ဒီအတွက်ဖះရှင်ကိုလည်းကျေးဇူးတင်တယ်ဒါရှေးဥစွာကျမရဲ့တက်တည်ခံခြင်းဖြစ်ပါတယ်လို့အဲ့ဒါခုနကတော့ကျမပြောသလိုပဲကျမတို့အားလုံးအတွက်တကားတွေဖွင့်ထားတယ်ပထမဦးဆုံးတော့ကျမရဲ့တကားဒီအလုတ်မှာရှိတဲ့တကားကတော့ကျမအတွက်ပိတ်သွားပြီလို့ပြောမယ်ပေါ့နော်ပိတ်သွားပြီပြီးပြီပေါ့နော်ဒီမနေ့ကလည်းဟိုဘက်နေ့ကလည်းဆရာဂျိုးကပြောတယ်သူလည်းမကြခင်မှာပြန်ဖို့ရှိတယ်သူ့ကိုလည်းဖះကစကားပြောတဲ့အတွက်ကြောင့်မလို့သူ့ရဲ့အဆင့်ပထမတဆင့်ပေါ့နော်သူဒီလည်းပထမအဆင့်တဆင့်ပြီးသွားပြီဒါကြောင့်မလို့ဒုတိယတဆင့်သူဒီလည်းထာတာ၍ကျေပြတ်တဲ့လမ်းကိုထပ်ပြီးတော့ရှောက်ရအောင်ထပ်ပြီးတော့ကျမတို့ကိုဖះရှင်ကထပ်ပြီးတော့ပို့ဆောင်နေတယ်ပြောပြနေတယ်ပေါ့နော်ကျမတို့ကိုလမ်းပြနေတယ်ဒီအတွက်ကျမတို့ဟိုဒီမှာရှိတဲ့ညီကောင်မတွေကိုကျမခွန်အားပေးသွားခြင်းတယ်အဲ့ဒါကတော့ကျမတို့အတွက်အများကြီးဖះရှင်ကအချိန်အခုချိန်ကရန်ကိုတန်ဖိုးရှိတဲ့အချိန်ဖြစ်တယ်တကားဖွင့်ထားတဲ့အချိန်ဖြစ်တယ်ဆိုတာပြောချင်တယ်အဲ့ဒီလိုသွားနေတဲ့အခါမှာမောရှိလိုပဲဆူတောင်းပါကျမခဏခဏဆူတောင်းတယ်မောရှိလိုပဲကိုရောကျမကတော့ဘာမှမပြောတတ်တဲ့လူဖြစ်တယ်မောရှိလိုပဲမောရှိကခေါ်ဒီလူတွေမခေါ်ဆောင်ခင်မှာဖះစီကိုညင်းခဲ့တာဒါပေမဲ့မောရှိကိုဖះရှင်အသုံးပြုတယ် तू ကဘယ်တော့မှ तू ကစိတ်ဓာတ်မကြသွားပဲနဲ့ဖះရှင်ကသူ့ကိုခေါ်ပေမဲ့ခေါ်တဲ့အခါမှာ तू မြင်းခဲ့ပေမဲ့ဖာရောဘယင်အကြီးဆုံးဘယင်စီကို तू ကဆယ်ချိန်တိုင်တိုင်နော် तू တွားပြီးတော့ပြောခဲ့တာရင်ဆိုင်ခဲ့တယ်ဒါကြောင့်မလို့ကျွန်တော်တို့အတွက်ဖះရှင်ကပို့လိုက်လို့ရှင်တွားခိုင်းလို့ရှင်ကျွန်တော်တို့တွားရမယ်မောရှိလိုပဲပေါ့နော်မောရှိကတော့ဘာပြောလဲကိုရောတိုင်းမတွားရင်အကျွန်ုပ်မတွားနိုင်ပါကိုရောရဲ့မျက်နာနဲ့ကျွန်တော်တို့ကိုရောမျက်နာကျွန်တော်တို့အပေါ်မှာထွန်းလင်းစေပါကိုရောမျက်ကိုရောရှိမှာမျက်နာရလင်မျက်နာရကြောင်းကိုပြစီပါအဲ့လိုမျိုးဆူတောင်းခဲ့တယ်ဒါကြောင့်မလို့ကျမတို့ရဲ့လမ်းခရီးကိုမောရှိလိုပဲအများရန်ဆူတောင်းပြီးတော့သွားပါကျမတို့ဖះရှင်ရဲ့မျက်မှောက်တော်ထဲမှာသွားရင်အားလုံးပြည့်စုံတယ်ကျမတို့တချင်းနေအများရန်ဆိုတယ်အဲ့ဒီမျက်မှောက်ကိုစာငတ်ပါအလုတ်ထဲမှာပဲဖြစ်ဖြစ်သွားလေရပဲဖြစ်ဖြစ်လာလေရပဲဖြစ်ဖြစ်စာငတ်တဲ့စိတ်နှလုံးသားနဲ့သွားရအောင်ကျမတို့ဖះရဲ့အနီးဆုံးမှာပဲသွားရအောင်ဖះနဲ့အနီးဆုံးသွားလို့ရှင်ဖះရဲ့အတန်ကြားတယ်။အရင်တပတ်ကဆရာပေါ်ထွန်းပြောသွားတယ်ယုံကြည်ခြင်းအကြောင်းအာဗြဟံသူ့မှာအချက်၄ချက်လာမသူပြောသွားတယ်။နောက်ဆုံးအချက်ကကျွန်မထပ်ပြီးပြောခြင်းနဲ့အဲ့ဒါပါလဲဆိုတော့
ဖရာရဲ့အတန်ကိုသူကရှင်းနေတယ်တဲ့ကြားတယ်တဲ့အမြဲတမ်းနားထောင်နေတာတဲ့ဒါကြောင့်မလို့ထိုးသူငယ်ကိုမထိမခိုက်နဲ့ဆိုတဲ့အတန်ကိုသူကြားသွားတာကျမတို့ကလည်းအမြဲတမ်းနားထောင်မယ်နားထောင်ရမယ်အချိန်နော်အတန်ဖရာရဲ့အတန်ကိုအမြဲတမ်းနားထောင်ပါနောက်ပြီးတော့ be ready အမြဲတမ်းအစဉ်သင့်ရှိနေပါကျမဟိုမနေ့အရင်တစ်ပတ်ကတော့ဒီ prayer group ကိုကျမခွန်အားပေးဖြစ်တယ် prayer group နှစ်ယောက်ပေါ့နော်ဘာလဲဆိုတော့ကျမတို့အိမ်မှာအမြဲတမ်းဆုတောင်းနေဆုတောင်းနေပြီးတော့မျက်မှောက်တော်ထဲမှာရှိနေတဲ့သူကဒီဟိုအခန်းထဲတနင်္ဂနွေနေ့တနင်္လာနေ့ church ကိုရောက်တဲ့အခါမှာဆုတောင်းခြင်းဟာအခုချိန်ကျမအမရေဒါလေးအတမိညီမလေးဒါလေးဒီနေ့ဆုတောင်းပေးပါနော်ဆိုဟာအမမပြင်လာဘူးအဲ့လိုမဖြစ်ရဘူးဟုတ်တယ်မလားကျမတို့အမြဲတမ်း ready ဖြစ်နေပါဘာလို့လဲဆိုတော့အိမ်မှာလည်းဖျားမျက်မှောက်တော်ဒီမှာလည်းဖျားမျက်မှောက်တော်ဖြစ်နေရမယ်ဒီနေ့ကျမpraise and worship ကိုကျမဟိုဟာ link လေးတစ်ခုပို့လိုက်တယ်ဆရာထန်တောင်ကဗာပြောထားလဲဆိုတော့စိန်ထားတယ်တဲ့သူကအမြဲတမ်းမျက်မှောက်တော်ထဲမှာအမြဲတမ်းစိန်နေတယ်အိမ်မှာအမြဲတမ်းစိန်ထားတယ်တဲ့စိန်ထားတော့ခါကျတော့ဒီအဲ church ကိုရောက်လိုက်တဲ့ခါမှာတိဟိုထူးထူးခြားခြားသူလှုပ်ရှားမလို့တဲ့ဘာလို့လဲဆိုတော့အမြဲတမ်းစိန်ထားတာလေဖခင်နဲ့မျက်မှောက်တော်ထဲမှာသူကစိန်ထားတယ်အဲ့တချင်းနေအားလုံးကကိုကနှုတ်မှာအမြဲတမ်းစိုနေတယ်အဲ့ဒါကြောင့်မလို့ဒီရှေ့မှာရောက်တဲ့ခါမှာလည်းမထူးခြားဘူးပေါ့နော်ဖះရှင်ရှေ့မှာဟိုလူတွေရှေ့ရောက်လို့ကြောက်သွားတာမျိုးမဟုတ်ဘူးမျက်မှောက်တော်ကမျက်မှောက်တော်ပဲပေါ့နော်အဲ့ဒါကြောင့်မလို့ be ready အမြဲတမ်းရှိနေပါကျမဒီမှာရှိရဲ့ညီကောင်မတွေမှာခဲ့ကျင်တာအဲ့ဒါကတော့အမြဲတမ်း be ready အကြီးတွေကခိုင်းမှမဟုတ်ပါဘူးကျမမကြခင်ကျမနောက်တစ်ပတ်ဒီဂျာလာပတင်းနေဆိုကျမပြတ်ပဲဆရာဂျိုးကလည်းနောက်2လ3လပဲကျန်မယ်ဆရာပေါ်ထွန်းကျန်ခဲ့မယ်ကျမတို့ညီကောင်မတွေကျမခွန်အားပေးခြင်းနဲ့အရှိကိုထွက်လာပါလောက်ရမယ့်အချိန်ဖြစ်နေပြီပေါ့နော်ကျမတို့အတွက်တကားဖွင့်ထားတယ်စီတာတဲ့သူအများကြီးရှိတယ်တဲ့ခုနကတန်းထဲမှာလည်းပါတယ်ကျမတို့အတွက်တကယ်စီတာပါတယ်အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့စိတ်ပဲအဓိကပထမဆုံးရန်သူကကိုယ့်ရဲ့စိတ်ပဲအော်ငါမလုံနိုင်ပါဘူးငါကဘာမလို့ရှေ့ထွက်ရမှာလဲအဲ့ဒီစိတ်တွေအဲ့ဒါစီတာတဲ့ရန်သူရနှောက်ရတာဘာလို့လဲဆိုတော့ဒီအချိန်ကအရှိန်အဟုန်နဲ့သွားရမယ့်အချိန်ဖြစ်နေတဲ့အတွက်ကြောင့်အဲ့လိုမျိုးရှေ့ဝင်လာမှာတိတ်ကြောက်တယ်အဲ့ဒီဖွင့်ထားဖခင်ဖွင့်ထားတဲ့တကားထဲကိုဝင်လာပြီးတော့ကြည်စွာသောအလုတ်ကြည်စွာသောနမိတ်လက္ခဏာတွေလုံမှကြောက်လုံးလို့စီတာတဲ့သူအများကြီးရှိတယ်။ယံသူကျမတို့ယံသူအဲ့ဒီယံသူကိုစီတာပါ။မာနတ်ကိုစီတာကြလို့ရာကုတ်ထဲမှာပြောထားတယ်။သူဒီထွက်ပြေးသွားလိမ့်မယ်လေ။ကျမတို့အမြဲတမ်းကျမတို့ကအောင်နိုင်သူလေ။ဟုတ်တယ်မလား။ကျမတို့အောင်နိုင်သူဖခင်ရဲ့အခွင့်နဲ့ပေးထားပြီးသား။ဒါကြောင့်မလို့ကျမခွန်အားပေးချင်တာကတော့အဲ့ဒါပဲ။ तू ဘယ်တော့ပဲစီတာပါစေကျမတို့ထိုးဖောက်ရမယ်နှစ်ကာလဒီချိန်ကအဲ့ဒါကြောင့်မလို့ကျမနှမျိုးပြောပြချင်တယ်အဲ့ဒါပါလဲဆိုတော့ဣသရေလလူမျိုးတွေရဲ့မျိုးဆက်နှစ်ဆက်ပေါ့နော်မောရှေဥဆောင်လာတဲ့အခါမှာတောထဲမှာနှစ်40ကြံခဲ့တဲ့လူတွေရှိတယ်နှစ်40မှာပဲပျောက်သွားတယ်အဲ့မှာပဲတောထဲမှာပဲပြီးသွားတဲ့လူတွေရှိတယ်ယောရှုနဲ့မျိုးဆက်နှစ်မျိုးရှိတယ်အဲ့မှာပါလဲဆိုတော့မောရှေနဲ့ပါလာတဲ့အဲခုတ်ထူးကထွက်လာတဲ့လူတွေကအာအာရှိရင်အေဂုတ်ထူပဲအတန်းတားတယ်။ဟိုမှာဆိုရင်ဘာဖြစ်တယ်ဒီမှာအဲ့ဒီတုန်းကဆိုရင်ငါတို့အသားစားရတယ်။အဲ့ဒါပဲတောင်းတယ်အဲ့ဒါပါလဲဆိုတော့နေ့စဉ်စားလောက်တဲ့အသားအစားစားသူတို့အသားတွေတောင်းတယ်။သူတို့မှာဖះကဘာနမိတ်လက္ခဏာပြလဲ။ပထမဆုံးထွက်လာတဲ့နမိတ်လက္ခဏာအဲ့ဒါဖះပြတာ။သူတို့တောင်းတာမဟုတ်ဘူး။တကယ်တော့ဖះပြပေးတဲ့အဲ့ဒီပင်လယ်နေခွဲပြီးတော့ထွက်လာတယ်။ဖះလှုပ်ပေးတာတော့အသားတောင်းတော့ငုံသားကြလာတယ်။မီးတိမ်တိုင်းနဲ့ပြတယ်လမ်းပြတယ်သူတို့ရဲ့အဝတ်အစားတွေမဟောင်းဝန်းဝန်းဘူးခြေထောက်လည်းမရောက်ဘူးဖနှက်တွေမပွန်းပဲ့ဘူးအဲ့ဒါကနမိတ်လက္ခဏာသူတို့အတွက်အကြီးဆုံးပဲသူတို့စစ်တိုက်တာတစ်ခါပဲရှိတယ်အဲ့ဒါဘာလဲဆိုအာမလက်လူတွေအာမလက်လူတွေကလာတိုက်တာသူတို့ကသွားတိုက်တာမဟုတ်ဘူးအာမလက်လူတွေသွားတိုက်တဲ့ခါမှာဘာလို့မောရှေလက်မြောက်ထားတဲ့ခါသူတို့နိုင်တယ်လေအဲ့ဒီဥစ္စာအဲ့ဒါဘာလဲဆိုခံစစ်အာမလက်လူတွေကသူတို့လာတိုက်လို့သူတို့တိုက်ရတာသူတို့စီမှာကြီးမားတဲ့နမိတ်လက္ခဏာမရှိဘူး။ဘာလို့ဆိုသူတို့မတောင်းဘူး။သူတို့ကဘာကိုပဲတောင်းတလဲ။ဟိုးအနောက်ကိုပဲတန်းတချင်တယ်။တခုခုဆိုရင်ခေါင်းဆောင်တွေကိုပဲအပြစ်တင်တယ်။တခုခုဆိုရင်လည်းဟိုးရေမရှိလဲညှီးသွားတယ်။အဲ့ဒါပဲ။ကြောက်ထဲကနေရေထွက်ပေးတယ်ဖခင်။အဲ့ဒီကြီးမားတဲ့အဲ့ဒါလေးပဲရှိတယ်။ယောရှုနဲ့သူ့ရဲ့လူတွေကြတော့လုံးဝတိုက်ပွဲဝင်ပြီးတော့ကိုယူတာ။ခါနန်ပြည်ကိုဝင်တာ။တိုက်ပြီးတော့ယူတာ။ယောရှုနဲ့ကာလက်သွားပြီးတော့စုံစမ်းကြတဲ့ကငါတို့သွားယူတိမ့်ယူကြစို့အောင်နိုင်ခေါင်းတည်ဆိုတဲ့စကားနဲ့သူတို့ကအဲ့ဒီမှာကြတဲ့သူတို့ခွန်အားရှိနေတာယောရှုနဲ့ကာလက်ကအဲ့လိုပြောခဲ့တာဣသရေလလူမျိုးကျန်တဲ့10မျိုးက
မရဘူးလို့ပြောတယ်ဒါပေမဲ့အဲ့နှစ်ယောက်ကအဲ့ဒီကလေးကတိုက်နေတာနှုတ်အားဖြင့်တိုက်ပြီးသားဖြစ်နေတယ်နှုတ်အားဖြင့်သူတို့တိမ့်ပိုက်ပြီးသားဖြစ်နေတာအဲ့ကြောင့်မလို့ဟိုဟိုယောရှုမတ်စာထဲမှာပါတယ်လေသူတို့ဟိုတိုက်တဲ့ခါမှာဘာဖြစ်လဲဖခင်ရဲ့ instruction နဲ့သွားတယ်သူတို့ instruction နဲ့သွားတဲ့ခါမှာယေရီခေါမြို့ပြိုကျတယ်ကြီးမားတဲ့ဟိုဟိုနမိတ်လက္ခဏာမြင်ရတယ်အဲ့ဒါသူတို့ကိုယ်တိုင်တိုက်လို့နော်ဖခင်ပြုတ်ပေးတာမဟုတ်သူတို့ကိုယ်တိုင်ကသွားပြီးတော့တိုက်တဲ့ခါမှာယူကြယူလိုက်တဲ့ခါနံမြေဖြစ်တယ်အဲ့ဒီမြေကိုပေးမယ်လို့ပြောထားတဲ့အတွက်ကြောင့်သူတို့တိုက်ရတယ်ဘာလို့ဆိုဖခင်စကားရှိတယ်ဖခင်စကားရှိတဲ့အတွက်ကြောင့်သွားတိုက်ပြီးတယ်သွားတိုက်ပြီးယူလာခဲ့တာပြီးတော့ယောရှုနဲ့ကာလက်ကဘာပြီးရင်နောက်ထပ်တစ်ခုကဘာလဲသူတို့ရဲ့ဆူတောင်းချက်တယ်အရင်တော့ကလူတွေကသူတို့ရဲ့ဘိုးဘေးတွေကဘာတွေတောင်းလဲအသားစားခြင်းလဲရေဒါပဲတောင်းတာဒါပေမဲ့ယောရှုနဲ့သူ့ရဲ့မျိုးဆက်တွေကြတော့သူတို့လူအချက်ကိုဒီတိတိမမတွေတောင်းတာမဟုတ်တော့ဘူးဖခင်ဘုံအတွက်ပဲတောင်းတော့တာခါနန်ဆိုတဲ့တကယ့်ကြီးမားတဲ့ရန်သူတွေအာနာကလူတို့ရေဘုတ်တိလူတို့အဲ့လိုမျိုးကြီးမားတဲ့လူတွေကိုသူတို့တိုက်နိုင်ခဲ့တာအားကြောင့်မလို့တိမ့်ပိုက်နိုင်ခဲ့တာကျမခွန်အားပေးခြင်းနဲ့ကျမတို့ညီကိုမောင်မတွေရန်သူကတော့စီးတားမှာပဲဒါပေမဲ့တိုက်ထုတ်မယ်ကျမတို့တိုက်ထုတ်ပြီးတော့ဝင်မယ်ဖျားဖွင့်ထားတဲ့တကားထဲကိုကျမတို့ဝင်ကြမယ်ယောရှုကဥဆောင်တဲ့ခါမှာသူပထမတော့သူလည်းမရှိပါဘူးခွန်အားမရှိပါဘူးဒါပေမဲ့ဖျားသူ့ကိုပြောပြောအားယူပြီးရဲရင်ချင်းရှိလို့သူ့ကိုပြောတယ်နေညာမပြတ်နော်ဒီပညာတိကျမ်းစာတွေကိုလေ့ကျက်ပါလို့ပြောတယ်အားယူပြီးတော့အဓိကကတော့အဲ့ဒါပဲပေါ့နော်ကျွန်မခွန်အားပေးချင်တာကတော့ဖခင်ရဲ့စကားကိုကြားအောင်လုပ်ပါခိုးသွားရမလားဒီကိုသွားရမလားအဲ့ဒါတွေကအရင်ဦးဆုံးဖခင်နဲ့ပဲစကားပြောပါဖခင်ရဲ့အတန်ကြားမှရွှေပါခြေထောက်ကိုလှမ်းဖို့ဘယ်တော့မှဖခင်ရဲ့အတန်မကြားဘဲနဲ့တလှမ်းမှမရွှေပါနဲ့အမြဲတမ်းစီးတားနေတာစီးတားနေတဲ့ရန်သူကကျွန်မတို့ကိုအမြဲတမ်းချောင်းမြောင်းနေတာထောင်ချောက်အမြဲတမ်းဆင်ထားတယ်ပေါ့နော်ဒါကြောင့်မလို့ထိုးဖောက်ခြင်းအောင်မြင်ခြင်းအခွင့်ကိုပေးတဲ့ဖျားရှင်ဖြစ်တယ်မိခါအနာဂတ်တိချံအခန်းကြီး1အငယ်73မှာအခန်းကြီး1အငယ်73မှာဘာပြောထားလဲဆိုတော့အနိုင်အထက်ဖွင့်တော်သူတည်းတဲ့သူတို့ရှေ့မှာသွား၏သူတို့ဒီလေအနိုင်အထက်ဖွင့်၍တကားဝါဖြင့်ရှောက်သွားကြ၏သူတို့ရှင်ဘရင်သည်သူတို့ရှေ့မှာသွား၍ထာဝရဖျားသည်လမ်းပြတော်မူ၏တဲ့အာမင်ရှင်ဘရင်အနိုင်အထက်ဖွင့်တဲ့သူကျမတို့ရဲ့ဖခင်ကျမတို့ကိုဖွင့်ပေးထားတကားကိုဖွင့်ပေးထားတဲ့ဖခင်ကျမတို့ဒီချိန်တိုင်းကအခုဆိုရင်စောင်းတွင်းတကယ်လဲအပြင်မှာလဲစောင်းတွင်းကုန်ခဲ့ပြီကျမတို့ရဲ့ယာတီတရားတီပေါ့နော်နောက်ထပ်သစ်ယာတီနောက်ထပ်တစ်ခုကိုထပ်တက်ရအောင်ကျောင်းညီကောင်မတွေကျမရဲ့ညီကောင်မတွေအားလုံးကကိုယ်တဘောအိုးကိုယ်အားနဲ့ကိုတကယ်ပဲဖခင်ရှင်ကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်နေကြတဲ့သူတွေအများအပေးဖြစ်တယ်ဒီမှာရှိရညီကောင်မောင်မတွေအားလုံးတကယ်ပဲဖခင်ရဲ့ကောင်းကြီးကိုခံစားရတယ်သူတို့ဖခင်ကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်နေကြတယ်နောက်ထပ်တဆင့်တက်ရအောင်ကျမတို့နော်နောက်ထပ်ယာတီတစ်ခုပေါ့ဆောင်းတွင်းဆိုတဲ့ဆရာဆန်တို့ပြောတာတော့ဆောင်းတွင်းဆိုတာကတော့တမျိုးပေါ့နော်အဲ့ဒီကျမတို့ရဲ့ဆောင်းတွင်းကာလကုံသွားပြီကိုယ့်ရဲ့ခက်ခဲခြင်းတွေကုံသွားပြီးတော့အခုຫນွေဦးဝင်လာပြီဖြစ်တဲ့ကြောင်ပွင့်လင်းလာပြီကျမတို့အတွက်ကပွင့်လင်းလာပြီလို့နှလုံးသားထဲမှာမှတ်ထားရအောင်။နောက်ထပ်တဆင့်တက်ကြမယ်။ကျမတို့နောက်ထပ်တရားတည်တဲ့ဝင်ကြမယ်။အဲ့ဒါကဘာလဲဆိုတော့ဖခင်ရှင်ကဒီရာတည်အတွက်ကျမတို့ကိုထိုးဖောက်အောင်မြင်တဲ့အခွင့်ကိုဖခင်ရှင်ပေးထားတယ်။ဟာလေလုယာ။ဒီအခွင့်ကဖခင်ရှင်ပေးတယ်။ဒီခုနတော့မိခါထဲမှာဗာပြောထားလေ။သူတို့ရှေ့မှာသွားတယ်။သူတို့ဤရှင်ဘရင်ဒီတဲ့။ကျမတို့ရဲ့ရှင်ဘရင်ဒီဟုသောဖခင်ရှင်ကကျမတို့ရှေ့မှာသွားတယ်။ဒါကြောင့်မလို့ကျမတို့ဘာမှကြောက်စရာမလိုဘူး။ကျမတို့နောက်ထပ်တဆင့်တက်ရအောင်။နော်မောရှေကဖခင်မောရှေကဖာရောမင်းစီကိုသွားဖို့မသွားခင်အရင်ဆုံးခြုံပုတ်မီးလောင်တဲ့ဖခင်ရဲ့အတန်ကိုကြားပြီးခေါ်ချင်းကိုခံရတယ်။ကျမတို့ဖခင်ရဲ့အတန်နားထောင်ပြီးတော့သွားမယ်။နောက်ထပ်တဆင့်တက်ဖို့ကြတော့တကယ်ပဲကိုယ့်ရဲ့ပြန်ဆန်းစီရအောင်။ကျမတစ်ခုလေးပြောချင်တယ်အဲ့ဒါပါလဲဆို။ကျမခဏခဏဘရားကိုမေးတယ်။ကိုတော့အခုချိန်ကကျမဘာဖြစ်နေလဲ။အဲ့ဒါဘာလို့မေးတက်သွားလဲဆိုတော့မကြနေဘူးကျွန်မမေးခဏခဏမေးတက်တယ်ဘာလို့မေးတက်သွားလဲဆိုတော့တခါတော့ကျွန်မအလုံးမှာဘသူနဲ့မှအဆင်မပြေဘူးမပြေဘူးဆိုတာတယောက်ကိုလည်းကြည့်မရတယောက်နဲ့စကားပြောရင်လည်းအဆင်မပြေတယောက်နဲ့ဆိုလည်း
ိမ်မှာလည်းအဆင်မပြေလုံမှာလည်းအဆင်မပြေအဲ့ဒါနဲ့ကျမတရက်ကြတော့တတော်ကြီးကိုဟာငါဘာဖြစ်နေရလဲအဲ့ဒါနဲ့ကျမဖះရှင်ရှေ့ကိုရောက်သွားတဲ့ခါမှာဖះကဘာပြောလဲဆိုမာနသည်ပျက်စီးခြင်းအရင်တဲ့ကျမမာနကြီးနေရလေကိုကိုကိုမာနနဲ့သူတမားကိုအမှန်ကြည့်လို့မရဘူးဟိုတယောက်ကိုလည်းကြည့်မရဒီလူဒီတယောက်ကိုလည်းကြည့်မရအဲ့ကြောင့်ကျမဒီမှာရှေ့ညီကောင်မမတွေမေးဘူးလားဖះကိုကျမအခုလက်ရှိအခြေအနေနဲ့ပတ်သက်ပြီးကျမကိုပြောပြပေးပါဆိုမေးဘူးလားမေးကြည့်တခါတလေကြာရင်ဖះကလေကိုယ်ကိုလေအရင်နှစ်သက်နေတာတခါလေကြာရင်လဲငါနင်တင်လိုက်ငါဝမ်းမြောက်တယ်ဆိုတဲ့စကားကိုကြားရတယ်တခါတလေကြာရင်လဲတင်ရမာနကြီးနေတယ်ဆိုတာကြားရတယ်တခါတလေကြာရင်လဲအမျိုးမျိုးပေါ့နော်အမျိုးမျိုးကြားရတယ်အထူးသဖြင့်ကျမဘလို့ပြောဒီလိုမျိုးဖះရှိခိုးပြီးကျမပြန်တဲ့အချိန်ဆိုလို့ရှင်ကိုရောဒီနေ့ကိုရောကိုဝတ်ပြုခြင်း၌ကိုရောအားရရလားနှစ်သက်ရလားဖိစံဝါရှိအဖွဲတွေကိုလည်းအားပေးခြင်းတယ်။ဖះရှင်ရှေ့ကိုရောက်တဲ့အခါမှာချီမန်ကခုံကြတယ်။ဆုတောင်းထွက်ပြီးတော့ဆုတောင်းကြတယ်ဖလဲပလဲတို့အဖွဲတွေ။ကျမအမခွန်အားပေးခြင်းတယ်။ဘာလဲဆိုတော့လူတွေဘာပြောမလဲဆိုတဲ့အာကိုဂယုမဆိုင်ပါနဲ့။ဘလို့နေလဲ။ကျမလှုပ်လိုက်တာဘလို့နေလဲ။အဲ့လိုမျိုးမဟုတ်ဘူး။ဖះရှင်နှစ်သက်ရဲ့လား။အိမ်ပြန်ရောက်တာနဲ့ဖះရှင်ကိုချီမန်ခြင်းရပြန်ပြီးတော့တယ်ဖះရှင်ကိုပြန်ပြီးရောချီးမစကားပြောကိုရောဒီနေ့သမီးပြောခဲ့တဲ့အထဲမှာကိုရောမနစ်တတာရှိရင်ဖယ်ရှားပေးပါဖះရှင်နစ်တဲ့မှာတော့လူတွေမနစ်တဲ့ပဲနေမလားလူတွေရဲ့မျက်စိမှာမကောင်းမြင်တာရှိခြင်းလည်းရှိလိမ့်မယ်ဒါပေမဲ့ဖះရှင်နစ်တဲ့ဖို့ပဲရည်ကြီးတယ်ဒါကတော့ကြားဖြတ်ပေါ့နော်ကျွန်မအမြဲတမ်းဖះစီကိုမေးတယ်မေးတဲ့အတိုင်းဖះကပြောပြတယ်တခါတလေကြာရင်ကျွန်မအရင်ကျွန်မမှတ်မိတယ်မနစ်မဟုတ်ပဲနှစ်က2016လောက်မသိဘူးကျွန်မနှုတ်ကပတ်တော်ဝင်ရတယ်မဝင်ငါခင်ဖះကိုပြောတယ်ကိုတော့ဘာအကြောင်းပြောရမလဲဖះပြောတဲ့အကြောင်းအရာကိုကျမပြောတယ်ဒါပေမဲ့ပြောတဲ့အခါမှာကျမဖះမကြိုက်တဲ့အရာတွေပါသွားတာရှိတယ်အိမ်ပြန်ရောက်တဲ့အခါမှာဖះကပြောတယ်သူ့ရဲ့စကားနဲ့မညီဘူးတဲ့ကျမကိုဟိုအဲ့ကြမ်းပိုက်ကျမမေ့သွားဒါပေမဲ့ကျမကိုပြင်းပြင်းထန်ထန်ကိုကျမကိုဖះပြောတယ်အိမ်ပြန်ရောက်တဲ့အခါမှာကျမအယံဝမ်းနေကိုတော့ဘာဖြစ်လို့လဲကိုတော့ဘာဖြစ်လို့လဲဒါပေမဲ့ဖះတဖြည်းဖြည်းကျမကိုဖွင့်ပြအဲ့ဒါဘာလဲဆိုတော့ကျမပြောတာတော့ဖះပြောခိုင်းတဲ့အကြောင်းအရာပဲဒါပေမဲ့ကျမအပူဇာသားတွေပါဇက်ကထွက်တယ်အဲ့ဒါကိုဖះမနစ်တဲ့အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ဖះရှင်မှာပြောတဲ့စကားလှုပ်ဆောင်မှုအားလုံးကိုဖះရှင်ကိုပြန်ပြီးတော့ပြောပါဖះရှင်ရဲ့တက်မှတ်ပေးလိမ့်မယ်ဝိညာဉ်တော်ကပြန်ပြီးတော့တက်မှတ်ပေးတယ်ကျမတို့ရဲ့ဆရာကျမတို့ရဲ့ဥပိ္ပစေဆရာဒီဟူသောဝိညာဉ်တော်ကကျမတို့ကိုအမြဲတမ်းပြောပြတယ်လမ်းပြတယ်ကိုယ့်တဘောနဲ့ကိုမလှုပ်ပါနဲ့ဖះရဲ့စကားနဲ့ပေါ့နော်သွားကြမယ်ကျမတို့ရှေ့ကိုဆက်တက်ရမောရှိကရေထဲကဆယ်ထားတာဒါပေမဲ့ဖះရှင်ခိုင်းတဲ့အခါမှာတကယ်ပဲကြီးမားစွာတော့နမိတ်လက္ခဏာတွေနဲ့အများကြီးပေးပြနိုင်ခဲ့တယ်ပေါ့နော်လူတွေထောင်တောင်းမကပြနိုင်ခဲ့တယ်မောရှိကလေးတယောက်ပေါ့နော်ကလေးလေးတယောက်ကျမကြားဘူးတဲ့ဥစားလေသူ Sunday School သွားတယ်သားလေးဘာလေးတင်ခဲ့လဲမောရှိလေးမောရှိလေးရေတဲ့ကမောရှိလေးနောက်တစ်ပတ်ပြန်မေးတယ်သားလေးဘာတင်ခဲ့လဲမောရှိလေးမောရှိလေးရေတဲ့ကမောရှိလေးနောက်တစ်ပတ်လာလဲမောရှိလေးမောရှိလေးအားနဲ့သူ့အဖေကဘာပြောလဲမင်းမောရှိလေးကိုရေတဲ့ကဆယ်လိုက်တော့တဲ့အေးမိတော့မယ်တဲ့ကျမတို့လည်းရေထဲကနေထွက်လာရအောင်ရေထဲကနေထွက်ရမယ့်အချိန်ပေါ့နော်မောရှိကဲတော့ဟိုးသူတပတ်လာလဲမောရှိလေးကရေထဲမှာပဲမဖြစ်ရအောင်ကျမတို့ရှေ့ကိုဆက်တက်ရအောင်အရင်လပေါ့နော်ဖေဖော်ဝါရီမှာတင်နေနော်ဆရာကြီးဘီလီဂရေဟန်ခေါ်တော်မူခြင်းခံရတယ်သူအိမ်တော်ပြန်သွားပြီတည်တယ်နော်အားလုံးကတည်တယ်တကယ်ပဲတကယ်ဝိညာဉ်အေဝံဂေလိဆရာကြီးဖြစ်တယ်သူအပြင်လူနှစ်တန်းကျော်ကပြောင်းလဲတယ်လို့ပြောတယ်ဘလောက်ကြီးမားတဲ့အသုံးပြုခံရတဲ့သူလဲတန်း200ကျော်ဖြစ်မယ်တင်နော်တကယ်ပဲဘုရားအသုံးပြုတယ်အများကြီးပဲနောက်ထပ်ဘယ်သူလဲရှိသေးတယ်2019မှာ तू နောက်ဆုံး तू ကမဆုံးသေးဘူး तू ခေါ်တော်မူခြင်းမခံရသေးဘူးဒါပေမဲ့ तू ကသူ့ရဲ့ ministry ကိုလူငယ်တွေကို blessing ခံပြီးပေးခဲ့တယ် तू နောက်ဆုံးတရားဟောခဲ့တာအဲ့ဒါဘာလို့လဲမသိဘူးဆရာကြီး तू ကအားလုံးကိုပြန်ပြီးတော့အနောက်ကရိုးဆက်တွေကို तू lesson ခံပေးခဲ့တာ तू ကတော့နားသွားပြီဒါပေမဲ့ तू ခေါ်တော်မူခြင်းခံရလို့မဟုတ်ဘူး तू နောက်ဆုံးတရားဟောတဲ့အခါမှာတန်5တန်းကျော်အဲ့လိုမျိုးပြောင်းလဲတာအဲ့လိုမျိုးပေါ့နော်ကျမတို့
ची मारे स्व तुम भी खाए आ रहे दूरी खोरो मुझे खाए आ रहे पे शेमा तो आला भी चमारो आ दी अखुआ चमारो नस्सते जासू चमारो म्यूज़े पोनो टीम म्यूज़े मा चमारो फोकस में माशी रे लूंगे रे चमारो अतेनो माशी रे दूरी चीज़ वहाँ तो प्यासे ये नमई लखना ताऊ या चीज़ वहाँ तो प्यासे अतुम भी वासो भी ताऊ या चमार जोंजी रे चमार ना ชาวลาจะมาเปลี่ยนอะไรเข้ามาดีข้างพี่พยายามเสียงโป้สาวไปไหมยงจีดูตาตมีเลยก็เบี้ยมาชีนี่เลยอเมียอีชีดีเลยเนาะไม่ยงจีดูแลชีไหมเนาะอเมียอีชีเอาไหมที่หาเรื่องอะไรตาวเนี่ยจะมารู้อารมณ์ไหมแต่อยากเชื่อสิอยากเชื่อสิอย่าตาวเนี่ยพี่เด็กก็ไปหาเรื่องตาวเนี่ยคุณเรียนมาเข้าป่าวพยายามกูชิดเตะสิ่งเนี่ยลบป่าวพยายามกูชิดเตะสิ่งเนี่ยไม่มาดอกตัวเองป่าวพยายามกูชิดเตะสิ่งเนี่ยอารมณ์ลบป่าว พยายามจีสัวเราจะมาลูกต้องพิวาเลยไหมเสียจีปีลีกรีฮันเลยตามันลูบาเวเอเลียก็เลยตามันลูบาเวตุสุดตรงเนี่ยข้ามาต้องเนี่ยโมมยาวต้องเนี่ยโมเปียนตุสุดตรงเนี่ยข้ามต้องเปียนบีร์โมยาวเลยไอ้ท่าอารมณ์ว่าลูดาเรจีเวจะมาลูอารมณ์ตุดูเวจะมาไอ้เหี้ยโน้ว่าในท้องเนี่ยเส้นต้องคุณในท้องเส้นลีมาเลยว่าจะมาโน้กับปะโดพยายามพูดยาวเลยจะมาพิวพูดเลยสุดตรงเจมา ก็มีตาสูเออจำจำไม่มีตาสูเลยในกองจะมาจ้าวสิทารีเนี่ยเป็นมาตัวยาวมอชินเนี่ยตัวยาพ่อยลุ่มยูมาพิเศษเนี่ยยอชูเนี่ยกันเลยลุ่มยูทบพ่อเอาเมียเนี่ยอัตตาตัวยาวเนาะจำมาโรยิ่งกูมองมาเรียวอาเป้จีเนี่ยก็ยังอัตตาตัวกูตามมาตัวเราไปเนี่ยเตรียมละอะคู่สูเองพยายามพูดพิจารณาพยายามก็ข้อหนีบข้อเชิงขยันเลยอัตตาหนีพยายามจ้าหนีบ เชื่อวันสอนลูกสอนยังทบพ่อไหมพยายามเชื่อมาจะมารู้ว่าเชื่อวันสอนลูกไหมจีสัวตัวนั้นไม่เล็กขนาดเนี่ยจีสัวต้องพิมพ์ไหมพยายามเชื่อเล็ดดอกจะมารู้มีอะไรเนาะจะมารู้อารมณ์กูคงอาเป้จีเนี่ยด่าหรอกกูโกรธไหมไอ้ยังไอ้ยี่จีบาร์เลยลูเรียใครลูกเล่าด่ามีมั้งพี่ป้าจีเนี่ยพยายามเชื่อดูไหมมาพยายามเนี่ยตัวตัวบ้าโกเล่าหนีเลยฮะอ่ะเต็มมาเลยแบบพี่นี่ป้าจีพยายามเชื่อ นี่แต่เด็กข้ามมาตาอยู่ตาอยู่จีสัวต้องพิมพ์มาพี่เด็กตาไว้กูสาบีไปเตะไปตรงอ่ะตัวโตจังตาลีเว็บสตีดีอาจารย์ยินเอาแทนเนี่ยเป้าเซนนี่จอรอมาตัวเชียงเบียนพี่เบียนบีโรยาละคู่ใช่ไหมจมารู้ขอเชียงขันยาเลยพยายามจะช่วยช่วยพยายามจะข้าพเจ้าเชียงขันยาเลยแต่เป็นแม่ไม่ไหวไม่เย็นลงนี่เลยอะไรเชี่ยอาคู่ส่วนอายาปายาลงเชียงวันสอนเลยลูกจ้าว จมารู้ที่อัตเต็นดอมาชีเลยนี่ก็มองมาดีตัวมีเรื่องสุดดังไปบ้างทุกทีเนาะโตเช่นอัตเต็นเป็นมาชีนี่ดีเลยโตเรียกว่าพยายามเช่นเนี่ยเปลี่ยนพี่เราขอไปบ้างสุดมีเรื่องสุดดังไปบ้างจมารู้อัตเต็นดอมาป้าวันนี้จ้าเลยดูดีเลยชีเลยมาป้าวันนี้ดูดีอันนี้ชีดีเลยเจ็ดท่าเลยตะขี้เยี่ยชัว จะมาดูเลยลูกตานาเรศัยเนี่ยขอใจยาวแต่ช่วยส่วนชีน้องเจมยูมิวจังตัวไม่ยอมทนไหนมุ่ยเสียสวยอะไรสิเลยตัวก็ตัวเต็งเงี้ยพี่เอาพี่เจ้ามาลาเรศัยสิเลยตัวก็ตัวตัวช่วยจ้าเลยมาหน้าเนี่ยที่เต็งโดนเองงานเนี่ยมาปัดเดบุสุเลยสิเลยมาหน้าเลยสิเลยอารมณ์มีดูเลยตัวสุดดังไปยาวขอใจยาวอเมริกันสุดดังวะ พยายามเสียงอัตนางูน่าท้องมาทุกทีเนาะพยายามเสียงในยินดีเอาเนี่ยบ้าอเมริกันพยายามเนี่ยมีมาดูที่มาเซ็นท่าบ้าเซ็นท่าเรียกคำว่าอเมริกันพยายามมีมาดูที่มาไว้ชิ้นเนี่ยจะมาคงอาเป็นจีน่ะแต่ว่าเวจะมารู้นี่ก็มองมาเรื่อยยังเจ้าสุดเนี่ยจะมารู้มาหอดแต่หอดแต่เนี่ยหอดเรียร์เลยพยายามเสียงพยายามมีเนี่ยเอาท้าวิโยน่าท้องไปเลยบ่เนาะเจ้าสุดเนี่ยจะมารู้ นี่ก็มองมาเรื่อยอารมณ์ใจอยากกันทำมาป้าวินสักกันในใจเรื่องดูเรื่องเลยเจ้าสุดเนี่ยถ้าบีโร่เลยจะมารู้พยายามที่เขียนข้อนี้เลยคู่ใช่ไหมจ้าบีจ้าเลยพยายามเชื่อจะมารู้อารมณ์ตัวตะการีพูนท้าบีลูกพี่เลยอัตตังกูอารมณ์จ้าเลยที่อัตตังก็พยายามสิ่งใดอัตตังพยายามก็อ๋อง่ะตัวตะการีพูนท้าบีง่ะวินโดเมสุเลยสิ่งเนี่ยตัววินเชิงกันใจยัง จะมาสักกันสุดทางไปเจนเนี่ยเสียบอทุนเนี่ยเสียโจเซฟกูไปขอบาร์เลยจะมานี่กูมองมาเลยอ้าวแล้วพยายามสิโอตัววินชิงกับพี่รอสักกันใจอ่ะที่อัศเสมาไปจะมันจะมามันเนี่ยชินเอาบุกุโร
Now tet the sin, Janogo, Corbiva. Dilo, eo, eo, nele, don't you know, nele, Matuajanovu. Jama solura, when ye yao, Purano, when ye yama, Piacin shield, tomorrow, doing jaya. Doing they come at Jama. Go ye alone, never, go ye meet Tasu, never, Nini ram, you, Mahotova, Bulu. Goro, Jano, Jama, Goro ye, Jesus, don't you chin canjimare. Dilo, you suit down ya. No, a cool tomorrow. See, I know you need to manage. Sit down with me. I